ကြွတို့သရင်ကျုပ်ကိုနေပြီဆိုတာသိမှာပါပဲ။မှန်ပါဗျာ။သရင်ကျုပ်ကိုနေတာဒီတို့ဒီကလည်းရှင်ဘုရားကိုမိတို့ဘာတို့ပူဇော်ကိုတကြီးတွေဆရာကြီးတွေကိုကတော့ကိုပတ်တာကိုငါစိတ်ကူးရမှာနော်။မှန်ပါဗျာ။ဘုန်းကြီးတို့ကဒီလိုစိတ်မကူးစေ။မှန်ပါဗျာ။ဘယ်လိုစင်မကူးစေကြံတယ်လို့မေးလို့ရှင်ဓမ္မတွေဘုဒ္ဓံတဲ့သတိကိုပေးကြံလို့မှတ်ရမှာမှန်ပါဗျာ။ဩရှိကဝါရင်တရားဓမ္မကျူးစားကြ။သရင်ကျုပ်ဒီနေ့ပြင်းနေတဲ့တရားလူတရားမြတ်တွေကိုမညံပူညာဆိုင်ကြ။အင်းဘယ်လိုလဲကဒီလိုကြီးများကြ။မှန်ပါဗျာ။ဒေါ်တဲ့သွားပြီးဝါစုကတရားယူဆိုင်ရသွားပြီးတရားထုတ်ကြ။ဒီတရားသရင်ကျုပ်ဝါရဏပြုစီနေတဲ့ပြင်းနေတဲ့အရိယာတို့ဤဘဝရမအရိယာမြတ်ပြုတဲ့ဘဝရမမျိုးပြုပါဘုရားဒီမှာလည်းဘုရားတရားဓမ္မတွေရည်ကြံပါသေးတယ်လို့ဆိုပြီးသရင်ပြုဖို့လည်းလိုပါသေးတယ်ဒီကြားမှာကြိုးစားလိုက်မယ်ဆိုလို့ရှိရင်လည်းငါတို့လည်းသရင်နဲ့ပြုအာတောတရားတွေလည်းဆိုင်ရဆိုင်ရအကုန်မဲ့ဆိုပြီးကလာဘုရားဘာသာဖြစ်တဲ့တဲ့ဘုရားကြီးသုံးမတိုင်းငါတို့ကပူဇော်ခံနိုင်အောင်သူတော်ပူဇော်တာကိုငါတို့ကခံနိုင်အောင်ငါတို့ကပူဇော်နေရတာကြားပြီသူတော်ပူဇော်အနုတ္တရံပုညခေတံလောကသလောကသလူပေါင်းရင်အနုတ္တရံသူမရှိတော့ပုညခေတံကောင်းမှုတွေစေပြည့်ရလေယာမေကောင်းသဘွယ်ဖြစ်အောင်ငါတို့သရမကျုပ်ခင်ကြိုးစားမယ်ဆိုတဲ့စိတ်ကိုဒကာဓမ္မတို့ယနေ့တိုက်တွန်းတယ်မှန်ပါဗျာ။မွေးပါအောင်ဆိုတဲ့ဥစ္စာကိုလည်းတကယ်သိအရေးကြီးလို့ပြောရတယ်။မှန်ပါဗျာ။ဒါမှလည်းရှင်သရင်ကျော့သွားတာဒီကားလို့ရှင်ခင်ဗျားတို့အားလုံးသဘောကြတော့ရှင်မသိတယ်လို့နေလို့ရှင်တော့ရှင်လည်းမသိတယ်လို့ဖြစ်ရမှာပေါ့ဗျာ။မှန်ပါဗျာ။သိတယ်လို့စဉ်းစားလိုက်ပြန်လို့ရှိရင်လည်းတကယ်ကျွဲတို့အားလုံးကဓမ္မကိုဩသရင်ကျော့တာရိုးရိုးကျက်တာမဟုတ်ပါလားအသေးနီးတာပါမှန်ပါဗျာဗရင်ကျွတ်တာရေရွကျွတ်တာလားအသေးနီးတာအသေးနီးတာပါဗျာဗရင်ကျွတ်လို့ဝမ်းသာရမှာလားဒကာရမတို့ကိုရင်ရှုံးတာလားကိုရင်ရှုံးတာပါဗျာအဲ့ဒါဒကာရမတွေဗရင်ကျွတ်ပြောဝဲကြီးလို့အောင်းမေများနေလိုက်လို့ရှင်းဒကာကျွဲမာကြီးမှားပါမှန်ပါဗျာဗရင်ကျွတ်တော့ဗရင်မကျွတ်ခင်ကတဲ့ဒီဘက်နီးတယ်မှန်ပါဗျာမှန်ပါမှန်ပါဗျာအဲ့တော့ဒီဘက်နေတော့မသေးအရှာတဲ့လူညံညာသမ်းမြောင်လို့ရရလို့ရှင်းဖြင့်ဒီသရင်ကျုပ်ဟာအသေးနေကြဆိုတော့မသေးရရောက်အောင်မဲ့ကိစ္စသမ်းမြောင်လို့ရှင်းဖြင့်သရင်ကျုပ်ဒီဝန်ပါရမှာပွဲပါဘာလို့ကိုကိစ္စကသမ်းမမြောက်ဘူးဆိုလို့ရှင်းဝန်နေရမှာပွဲပါဘာ။ပြန်ဖန်ပြောတယ်လို့တကယ်ကျွဲကမယူလိုက်ပါနဲ့ဒီပါနဲ့တဲ့ဒီဥစ္စာတေမှန်လို့သုံးပြချက်ကြပါမှန်ပါဗျာဘယ်နဲ့သုံးပြချက်ချက်မှန်ပါဗျာကိုယ်ကလည်းဒုက္ခဆုံးတဲ့နိဗ္ဗာန်မရောက်သေးမှန်ပါဗျာသေမှာကနည်းမှန်ပါဗျာဆိုတော့ဟိုကိုနေကြကြည့်ပါလားမှန်ပါဗျာအမှန်တော့ဟိုနေကြကောင်းပါလားသေမှာကလည်းသရင်ကျွတ်တယ်ဆိုတာအသက်ကြီးတာပြောတာမှန်ပါဗျာသေကနည်းတာပြောတာမသေးရရှာနေတဲ့လူကထားမမြောက်သေးဘူးဆိုလို့ရှိရင်ဖြင့်ဟာရဲ့လဲလူသေးတယ်။သူကဥမမဥရအောင်ဒီကံကြီးကမဥရအောင်ဒကာရညာကနေအသေးချောင်းနေကြီးကဥရအောင်ဆိုပြီးကလာအားလုံးခွင့်ရဒကာဓမ္မတွေရက်လူတဲ့အတွင်းမှာကိုမိုးကြိုးစားလိုက်ပါ။မှန်ပါဗျာ။ဒါသတိပေးရပါလေဒကာကြီးပဲ။မှန်ပါဗျာ။မပေးရင်ကောင်းကိုမကောင်း။မှန်ပါဗျာ။ကဲဒါဖြင့်သရင်ကျွတ်တယ်ဒကာဓမ္မတို့ဘာဖြစ်လို့သရင်ကျွတ်ရပါလိမ့်မလို့လို့မေးလို့ရှင်ဒကာတိတူမာရင်တို့ဖြစ်ထုတ်ပါသင်မဲ့ပဲနေတာဗျာသရင်မကျွတ်ခင်ကတည်းသင်မဲ့ပဲကိုနေတာပါပဲဆိုတော့ဟောဒီကြမှာသတိပုဇော်ဝဲဒီပါလိမ့်မင်းမျိုးဘုံဘုံရောရဲ့ကျွင်ကြပြီကာလနေတဲ့ပုဂ္ဂိုလ်များတာအယံပြောလို့အောက်နေတယ်မှန်ပါဗျာဘာလို့စေကံနည်းလို့ပြောတာမှန်ပါဗျာညံနဲ့တွဲပါမှန်ပါဗျာညံနဲ့တွဲတော့ဘယ်နဲ့ပါလဲစေကံနည်းပြောဖြစ်ဩမနေ့ကတည်းကယနေ့စေကံသရင်အင်းသရင်တော်သရင်လာတဲ့သရင်ကျွတ်လာကစေကံနည်းမှန်ပါဗျာနည်းတဲ့အချိန်မှာ
ngã đó biểu lại ông mà về cho lấy chuyện chuyện đi biểu lại ông mà làm ma làm mong được bên này thôi chứ ma cái biểu ấy ào bây giờ biểu ông đâu cho lấy chuyện thì cái xe làm ma lấy chi thì đó bên này đâu có chỗ để lấy vậy gì đâu có chỗ quá gì chứ đâu có chỗ để ma thế cái xe xe này làm cho đẹp ta ra về khán giả chỉ cùng ma đâu có thể sao đi bảy mươi năm năm đi đi cả là ý đâu cả mà lấy ai chơi ai cũng biết rồi nhang lệ qua nhà sư đó mà ô thế trong lệ lâu lâu đâu xa thế trong lệ lâu tham nhập tối trọng thì đến chỗ thì mình là chỉ để đến chỗ sau khi đi cả là ai cũng biểu diễn xem mà đã phụ nữ cái chàng phong biểu lệ lâu phụ nữ cái đó mà thì không yêu anh ấy thế là cái cái đó mà đi là gì giang đi đâu đấy cả biếng đi vào đó là đi này giàu là giàu rồi bao nhiêu bữa mà sung nhà đấy cả bây giờ phải bây giờ bây giờ giờ cái ai đi giờ đó thế khi nào giờ đi hú đi đam gì mà sri anh cái đang cái này anh nào mà ít giờ đi bây giờ nào đi thì bây giờ bên cô mai nhá à rồi đi bà rú quá thế là tôi quên đại cả mấy ngày rồi bên này đâu vì đó mình chưa ra cái gì mà phải chỉ bảo thế này, thế kia, phía sau cái người mình chỉ cả, ta không mặc khẩu, mình là mặc khẩu là không được, mấy cái cái chỗ đó, cái đó mà rồi tùy lòng na, tùy vui ya, phía sau cái người mình chỉ đi cả là chỉ, mình biết là phía bên đi cả là, nay có chưa, cái chỗ đó ta không mặc khẩu, không mặc khẩu là mình mặc khẩu ya, chẳng chỉ được có, qua chơi yên đi, yên đi, thế nào chứ, phía sau ta không khẩu nào. Kokoku tarikho naya. Lakuro, alam kwenye karamari. Ongren chota, tega nijo moshe pene. Adelo chota he sore talongu. Takaranya nema pangmane nensi kwao. Chota lai samba suragu. Diya dun ya nang ba dere suragu sa gula chai dunga jan. Maya nang gula. Ya nang he sura kwenye karamari. Di kanda gure ma anisa chet surari chi. Bwala bwaya. Bwala bwala janisa miyana. Dora jari nisa nyanga mounga. Dora jari nisa sondwaya. Nisa nipa miyana. Daja anisa miyanga te, anisa mounga ne, anisa sondwa. Loh. Dabhyan, lika zongde peshi bitikala nirago. Dikara ma rikare. Tây bí đó, sáng hạ lý mẹ lưu, chén mẹ lưu, kháu nghe vare chạy mẹ bù, mẹ lưu bà bù. Thì thông đề phiền quá, quá mẹ bí chá lạy lưu chén, yáu bà rè sù rè sùng rè chè chá bí dì kà lạ, gà rà mà rù, tê dì chá chá yáu mẹ bà rè sù rà mạp bà. Đã bình, tê gà ní bí o lê mà kì à bà nè, ấn tê lúc bí o lê chè à mù chú sá lê sùng. Thì đánh điều ra cái đó, mấy nhằm phụ nhằm mấy bên này điều ra cái đó, bà bí hồ đấy đi ạ. Nói chung nó mà công không? Công dạy đó. Mấy này chồng mà công hả? Thì cái này điều sở ra của xã thì cái này chẳng, cô ta nghĩ cái là cô người phải bí hồ mấy sở lấy chuyện chuyện, thó ra của thông này thật. Thì dám được bí hồ này là, thì cái này điều bí hồ này là mấy ngồi cái xong ngàn này bí hồ lên mấy sở cái chuyện sinh xu vị. Bà sẽ lửa đúng. Tôi nghe nói gì rồi, rồi vậy chỉ vì ông bây giờ phải nói tiêu hơn thế, ví dụ số khai ông mà số đó, ai gì về chết đi thì cái là đó là lịch sử mà sự chết sẽ bao giờ, đó là thế ai rồi mà mong luôn, thế là kiểu tôi nghe nói gì rồi mà chưa phải nói, ở đây lúc giờ chiều chiều ra vào rồi, từ ra cuối ra thì tại chỗ nhà, nhà tôi yếu chỗ người tiêu này ông mới bảo. Mà đem bà lưu ông. Ý chung lúc cho rồi. Phía lại thầy cả. Bỏ ra mà vơi chua là chá rồi. Thế nên thầy khá rác cũng mê rồi rồi. Vẻ ra vơi. Mẹ chua. Thì bây giờ bây giờ. Bà lấy thầy nếm hụt cầu mái phía. Lúc thì em mấy cái giờ sẽ chọc chết xử rồi. Cứ bà thầy nào lúc thế lê. Thì bây giờ bây giờ. Nào lúc thì em sẽ bảo. Ú phía ra. Chúng anh ấy chả lại ta rút nụ mô nụ khó lại nè. Mấy người gái rồi xem phía thì lúc bí sổ bí thì gái là phía thì kèm cửa mẹ dì xuyên phía rồi đi. Phải chứ? Dạ. Tôi bảo vô, tôi bảo cả khí sạp bí bí đá bà.
ုသီသာမီးတယ်လူရခီးကိုပို့လိုက်တယ်ဥစ္စာကိုရောက်သွားလို့ပြောတာပဲဒီမရဘုန်းကြီးတွေဘုန်းကြီးတို့ဓမ္မတွေလူရခီးပို့နေတာပဲမရောက်သေးရင်သာဓုမခေါ်သေးဘူးရောက်လို့ရှင်းဖြင့်သာဓုခေါ်ရမယ်ဒီသာဓုကလည်းဓမ္မတွေအစဉ်သမင်းညသာဓုမဟုတ်ပါဘူးသမင်းညသာဓုမဟုတ်ပါဘူးတဲ့တသံတရားလုံးအသေးရောတဲ့အပူရောတဲ့မှမင်းလို့ခေဒါကြောင့်ဝန်ပါတယ်ဆိုတဲ့အသေးပဲပါပဲရှင်းညရှင်းပါဗျာဖြင့်ဘုန်းကြီးဓမ္မတွေဒီရေးဟာဖြင့်ဒီကနေ့ပြောဆိုတဲ့အပြော်မျိုးကိုဖြောက်ပြီးကြလားတဲ့အသေးလို့လို့ပြောတဲ့အပြော်မျိုးရအောင်ရက်ရှိသေးလို့ကြိုးစားပါဦးရက်ရှိသေးလို့ကြိုးစားပါဗျာရှိတော့မရှိဘူးရှိပါဗျာဟုတ်ပါပါအဲ့ဒါဖြင့်ယနေ့တော့ကျိုးစားနေလေးပဲဘုရားရှင်ကရမေကြီးဟောတာပြောကြပါဘူးမှန်ပါပါဘုရားကျိုးစားနေလေးကြံပါသေးတယ်ဓမ္မတို့အလွန်ကိဥ္စာအေးပြီးကြလားဩကျိုးစားနေဘုရားရှင်ကရမေကြီးဟောတယ်အင်းလို့လိုပါဠိတော်မှာလည်းဟောတယ်မှန်ပါပါတန်ရုပ်ပါဠိတော်မှာလည်းဟောတယ်မှန်ပါပါကျိုးစားနေကိုသေချာချာဟောတယ်မှန်ပါပါအဲဒါဖြင့်ဓမ္မတို့သနာတော်ဘိက္ခုပတ္တတော်အာသဝနံခေယံဝရမိစတယ်ဘုရားရှင်ဘုရားကြီးကသနာတော်ရှုသောပုဂ္ဂိုလ်ပတ္တတော်မြင်သောပုဂ္ဂိုလ်ရှုလို့ပြန်လာအာသဝနံအာသောတရားတို့ခေယံကုန်ယူရဟန္တာဘုရားကဝရမိဟော၏ရှုလို့မြင်တဲ့ပုဂ္ဂိုလ်များกว่าတဲ့အာသောတရားကုန်ပါလိမ့်မယ်ဆိုတဲ့ဥစ္စာကသတင်းမကျုပ်ခင်မင်္ဂဟောပါတယ်ဆိုတဲ့အဓိပ္ပာယ်မျိုးပဲမှန်ပါဗျာ။ရင်းမိဘူးလား။ရှုလို့မြင်ရလို့ရှိရင်ဖြင့်အာသောကုန်ပါလိမ့်မယ်။မှန်ပါဗျာ။ရှုလို့မြင်ရလို့ရှိရင်အာသောကုန်ပါလိမ့်မယ်။ဩအာသောဆိုတဲ့ဥစ္စာလည်းဒကာဓမ္မလို့။အာသောဆိုတာဒကာဓမ္မလေ။30ကုန်တည်းမှာဥမာတို့လိုပြောကြပါလို့ဆိုတော့ဝဲကြီးတစ်ခုရှိတယ်။ဝဲကြီးတစ်ခုတစ်ခုရှိတာအဲ့ဒီပြန်သေးရကလေးချလိုက်တယ်ခါကြတော့လင်းလဲလာပဲ။အော်တိရကလည်းကျင်လို့လားဝဲသဘောလိုက်ကြွားရတာလား။ဒီမှာလည်းဒကာဓမ္မတို့ကာမသဝကလည်းလေသတ္တ။ဘဝသဝကလည်းဒိဋ္ဌာသဝကလည်းအဝိဇ္ဇာသဝကလည်း။အော်အဲ့ဒီအဲမှာဒကာဓမ္မတွေဒီလိုသိရသေးဒကာဓမ္မနဲ့ဒီလိုသိရကြသွားမှရှိလဲလိမ့်မယ်။မလဲရဘူး။လဲလဲလို့ရှင်လဲတဲ့အဆုံးမြုပ်လဲတဲ့အဆုံးမြုပ်ပါလေမင်းပြီးတော့ဗယံမကဝဲရကနေကျင်ထွက်ပါပါဗျာဒါကနောက်ဝဲနေပြည်ပြန်တော့လဲပြန်တာပဲလဲပြန်ပြီးပါလို့ပြန်မြုပ်ပြီးဒီဝဲအဆုံးကနေပြန်ထွက်သွားပြန်ပြန်တဲ့နောက်ဝဲနေပြည်ပြန်တာလဲပြီးပါပြည်ပြန်ကဲသုံးနိုင်ကြရှိပါဘူးဩဒါဖြင့်အဲ့ဒီဝဲနေတူကအာသွားကိုကွာတော့မင်းတို့ခံနေရဲရှိတဲ့ဝေနာလေးဖြစ်ဖြစ်စိတ်ကလေးဖြစ်ဖြစ်ရုပ်ကလေးဖြစ်ဖြစ်ကြည့်လိုက်လို့အဖြစ်ပြမြင်လို့ရှိရင်ဖြင့်ကွာတဲ့မင်းတို့ခန္ဓာသေးရနဲ့တူတဲ့ပုဂ္ဂိုလ်တွေကလဲเสียလည်းမရှိမြုပ်เสียလည်းမရှိဗယံပရာပြင်ထွက်เสียလည်းမရှိပါဘူးဒါကြောင့်မင်းတို့အတွက်ကဖြင့်ငါဘုရားခင်ကိုရမေကြီးအလွန်ရေးကြီးပြီးဒီကာလအနှောင်းမြင်တဲ့သဗ္ဗိညာဉ်နဲ့ကြည့်လိုက်တော့မင်းတို့ပြုံးများတယ်လေငါမပြုံးရဘူးဒကာဓမ္မတွေကသတင်းကျလို့ပြုံးများတယ်ဘုရားကမပြုံးရဘူးဘာကြောင့်လို့ဆိုတော့ဘုရားကဒကာဓမ္မတို့လူရကိစ္စလေးမပြီးသေးလို့ဘုရားခင်ကိုရမေကြီးကမပြုံးဘူးမပြုံးတော့ဒါတို့မခွန်နိုင်ဘူးပေါ့ဗျာအဲ့ဒါကြောင့်ဒကာဓမ္မတို့တခုသောတရားကိုမြင်မယ်ဖြစ်ပြမြင်မယ်ဒီပြက်ကိုသိမြင်မယ်ဆိုလို့ရှိရင်အာသောကုန်ပါလေကွာအာသောကုန်လို့ရှိရင်အာသောဆိုတာလဲတာပါကွာအဲ့ဒီလဲတယ်ပြန်မင်းတို့ခန္ဓာရင်းဆိုတော့သိပဲမဖြစ်ရပါဘူးမြုပ်လည်းမမြုပ်ရပါဘူးကံထုတ်တဲ့ချိန်လည်းမသွားရပါဘူးဝဲကအောက်ကျတဲ့ခါကျတော့ကံထုတ်တယ်သဘောကျအဲ့ဒီလိုဖြစ်မှာဘုရားခင်ကိုရမေကြီးကသူ့ရှေ့မောက်မှာဖြင့်တခါကျူအလွန်ဆွေးအဲ့ဒါလေသိတော့မှဟိုတို့တွေကလည်းရှင်ဖြင့်သိပြီးဒီကလာရှုရလို့ရှင်ဖြင့်တန်လျာဝဲကြီးတွေမှာလဲเสียလည်းမရှိမြုပ်เสียလည်းမရှိကံထုတ်เสียလည်းမရှိနှဝဲကိုလည်းဆက်ပြီးလှည့်เสียမလို့
ငါတို့အလိုတိုင်းသာလင်တဲ့ဉာဏ်ကြတဲ့နိဗ္ဗာန်ကြီးတစ်ခုကိုလက်ကင်ရနေတဲ့တွေ့ငါတို့မှလဲရံဖြစ်မြုပ်ရံဖြစ်ကံထုတ်ရံမရှိဆိုတဲ့အိဗယ်ငါတို့တော့ပြန်အန္တရာယ်ကင်းလို့ဖေးရှင်းဖို့ဆိုပြီးအဲ့ဒီလိုကိုကိုကိုဝန်ပန်နိုင်လောက်ဥပါသေးလို့လုပ်လိုက်ကြအောင်သူများဝန်တာရာကတော့ကိုဝန်တဲ့ပါဘာဖြစ်နေတယ်မသိပါဘူးအရာမှာကိုယ့်အကိုဝန်ပန်ရတာကတော့ဖြင့်ကို့အတွက်ခင်ဗျားတို့ဒုက္ခရောက်တဲ့နိဗ္ဗာန်လဲဖြတ်ခနဲ့လဲမြန်လိုက်ပါရော။အော်အသေးလို့ဆိုတာဒါပဲလို့လဲသုံးမျက်ကြည့်ချမ်းနိုင်ပါရော။ဒါကသိ။ဘုရား။ဘုရား။ဝဲရီလွတ်ပါလား။မှန်ပါဗျာ။ညောဉံမြုပ်ပြဲလဲပြ။မှန်ပါဗျာ။အော်ဒါဖြင့်သူများကမသိဘူး။ကိုကတည်းကဒုက္ခရောက်တဲ့ခြင်းမြန်လိုက်တဲ့အတွက်အော်အသေးလွတ်ပါပေါ့လား။မှန်ပါဗျာ။အသေးလွတ်ဆိုတဲ့ကပြိတ္တိအနေနဲ့လွတ်ပါပေါ့လား။သို့ပြီးကိုယ့်အကိုဝန်တရတဲ့အခြေအနေရောက်ဘုန်းကြီးတရားဓမ္မကြီးကြိုးစားလိုက်ပါဘုရား။သူများဝန်တရတာကတော့ဖြင့်ကိုယ်ဝန်ထဲမှာဘာဖြစ်တယ်လို့မသိပါဘူး။ဘုရား။ဟုတ်လား။သရင်ကြွတာဒီအဲဘယ်နဲ့ရောက်ကြွပါ။သေခံသေးချွတ်နေလို့ရှိရင်လည်းသင်မဲ့ပဲနှီးတဲ့ချွတ်ကြီးဖြစ်နေတယ်။အသေးလို့ညံမရပဲနဲ့ကြွတ်သွားတယ်ဆိုတော့သူများကသရင်ကြွတ်ပေမဲ့ခင်ဗျားကကြမ်းကြမ်းမမရှိလို့ချွတ်ချွတ်ဝန်တာဗျာ။ဘယ်ဟုတ်မလားကိုယ်တေကန်းနီးအသေးလို့တရားကညာနေကဝန်းနေမရောက်သေးမရောက်သေးတော့သူများဝန်းတာမှာကိုမဲရတဲ့ဘက်ကနေရဒါကြောင့်တရားဓမ္မတို့သတိပေးလိုက်ပါကိုကိုကိုဝန်းတာအောင်လုပ်လိုက်စမ်းပါဘယ်လိုသိပဲပါသူများလက်ခုပ်ပြီးလို့ရွတ်တော့ဝန်းတာကိုအချက်လက်ဟာမရှိပါဘူးကိုဟာကိုဝန်းပါနိုင်တဲ့ရှင်နေရောက်မှမန္တနုသမောင်တို့မောင်လေးတို့ဟမ်အေးမကြည့်ဘူး။ကိုယ်ကိုယ်ကိုဝန်တန်နိုင်တဲ့အချိန်နေပြီးကိုယ်သိဆုံးမရှိပါဘူး။သူများလည်းခုတ်ကြည့်ကြသည်ကိုယ်ရည်ပြီးမပြီးဟာမပြီးတာကများပါလား။ဒါကြွေတိုင်းဘယ်လိုလုပ်မလဲ။ဒါကသိဘယ်လိုလုပ်မလဲ။ကိုယ်ကိုယ်ကိုဝန်တန်အောင်လုပ်။နောက်ကဓမ္မတွေဘယ်လိုလုပ်ကြ။ကိုယ်ကိုယ်ကိုဝန်တန်အောင်လုပ်ရအောင်။ဝန်တာရည်ဘယ်လိုဝန်တာရမလဲ။ဝန်မတာရလို့ရှင်းရင်လေဘုန်းကြီးကပြောရမယ်ဝန်တာလုံးမျိုးလို့ဒီလိုမောင်းမယ်။အလုတ်ကူကယင်းထဲမှာတခါတည်းချမ်းသာကြမ်းမာပြီးတကားလား။ဩငါဒီကားလို့ဆိုရခြင်းဖြင့်တသံတရားလုံးဒုက္ခပင်လည်းဝေပြီးဒုက္ခကြီးချက်ချက်လားဒုက္ခစက်ကြီးသာလဲလာခဲ့တာ။ယခုဖြင့်ဒုက္ခစက်ပြတ်သွားပါဘောလားလို့ကိုယ်ဟာကိုသိတယ်။ဟုတ်အောင်ထုတ်လိုက်တော့လေဒုက္ခစိတ်ပြတ်သွားတာဖြစ်ဖြစ်တရားဇောနေဒီနေရာဖြစ်ဖြစ်ဝေဒနာကဖြစ်ဖြစ်လာလိုက်အင်းတော့ကျဒုတိယဝေဒနာကဖြစ်ဖြစ်လာလိုက်အင်းတတိယဝေဒနာကဖြစ်ဖြစ်လာလိုက်ဒါကသေးရဒုက္ခစိတ်ကြီးလည်းအတုပါများလာတဲ့အခါကျတော့ပွားများပါများလာတဲ့အခါကျဒုက္ခစိတ်ကြီးကဖြတ်ဆွေရထွက်ရက်ဆိုတာလည်းဥမာလည်းမှတ်လိုက်တာပျောက်ထွက်သွားရက်ဆိုတာဘာပါလဲဟောပျောက်ထွက်သွားတော့ကြပါပါလိမ့်မလို့လို့စဉ်းစားနေတဲ့တပံတရားလုံးလဲတဲ့ဆက်ပြီးအလဲရပိတကလာအလဲပြောက်သွားပြီလို့ဆိုတဲ့ဥစ္စာဓမ္မကပြောဓမ္မကပြောလိုက်တဲ့အခါကျတော့မှဟောတာဒုက္ခစေရတ္တာဒီကားလို့ရှင်တခြားမဟုတ်ဘူးခန္ဓာစေရတ္တာသဘောကျအဲ့ဒီကျတော့တပံတရားလုံးဘယ်ခါမှမရက်ခဲ့တဲ့ဆက်ကြီးရယ်ခုရှေ့မြတ်မောက်မှာပဲညာအောင်မှာရက်သွားဒုက္ခစက်ရတ္တာနိဗ္ဗာန်ပဲဒုက္ခစက်ရတ်သွားတာရှားလို့တွေ့သေးရဲ့အဲ့ဒီမတွေ့တဲ့ဇီယောညံလေးကငုံသွားလိုက်တော့မှဩသတင်းကလည်းအကျုပ်အသေးကလည်းအလွတ်တယ်ဒီတဲ့ဝန်တာကြီးပြမရှိဘူးဟာဆိုတဲ့ဥစ္စာအသေးလို့လို့ဝန်တာကြီးပြပေါ်ကြဘယ်လိုဝန်တာကြီးပြနမောတေရှင်မေမိဝရေဟိုလျှောက်ကြည့်ဒီလျှောက်ကြည့်ဟိုကလာကြတော့ဒီကလာကြတော့ကိုကသူ့တွေကပေးကိုကပြန်ဒီကန်ဒီကဘိုးနီးနေအင်းသွားရင်းကြီးတွေညစ်တယ်သူနဲ့ညာရမိတ်ဆွေသင်္ကရင်နဲ့ဆုံရကျင်ဝါလို့ဝမ်းပါတယ်လို့သာဆိုရတယ်အသေးကတော်ကလေးလာတယ်နီးနေပြောရမှာလားခင်ဗျားတော်ဝေကရမှာအဲ့တော့တော်ဝေကရပြိကရစိတ်ထဲမှာအဲဝန်းနေကြတာပေါ်လာအသေးလုတ်ကအပိုင်မရအသေးကြီးကနီး
အသေးလောကအသေးကြီးကဘာလဲသူများကတော့အဲ့လိုဘာနဲ့ကတော့ကုန်ပြုံးပြကုန်ပေါင်းသဘောပါကြအဲ့တော့ပြုံးရင်လဲဘုရင်ကအပြည့်ရောက်မှာပဲသေကံဤပြုံးပြုံးရင်ရှင်းမလားဘုရင်စီတရားနာတော့ပြုံးမှမပြုံးရအောင်ဖြစ်နေတယ်လို့ညာဒီလိုလည်းမအောင်မင်းလည်းအပြုံးမှဆိုလို့ရှင်းလားဘုရားမောင်ဘယ်နဲ့ကြောင့်တလားဟောနေပါနဲ့အပြုံးမှဆိုလို့ဘယ်နဲ့စက်တိုင်းငါရောက်ခဏဤပြုံးနေတယ်ဆိုတော့ဘယ်နဲ့ဆိုလို့အပြုံးမှယူပြုံးမှနှမ်းပြုံးဟုတ်လားဒီကံဤကြေအောင်ငြမ်းပြုံးဒီလေးပဲမရောက်ဘူးအဲ့ဒါဆိုရင်လို့ပြောနေပါလေဆိုတော့တကယ်ကျေရင်ဒီရင်းမိကိုသေးကောင်းပါဘုရားဒါဖြင့်အပြုံးနေနှမျိုးရှိအသေးလွတ်လို့မဉဏ်ဘုံဉဏ်ရပြီနိဗ္ဗာန်မြန်လို့ပြုံးနေပြုံးရတာအသေးလွတ်လို့ပြုံးမတည်ရနဲ့ဆွေမျိုးတွေပေါင်းတယ်မတည်ကာလာမြင်းမြေဘုံဘုံကြော်တွေခံရကိုယ်လည်းသွားကြော်ရအမျိုးမျိုးပြုံးနေဒီဥစ္စာတွေနဲ့ဆုံရတွေ့ရလို့သက်တမ်းလေးရှင်လို့လူရသေးတန်းသေးပေးရသေးခံရသေးဆိုတော့ပြုံးတော့ဖြင့်တရားဓမ္မတို့ကြီးရနဲ့ပြုံးနေပါဘုရား။မင်းကဆိုကြ။ကြီးရနဲ့ပြုံးပါဘုရား။ဒါကြဒီပြုံးတော့မတော်ဘူး။ဘုရား။ဒီကနေ့ပြုံးဆိုတာကတော့ပြောလို့လည်းမကောင်းပါဘူး။ဘုရား။နာကြာလည်းသိကောင်းပါလေ။ဘုရား။ဒါကြောင့်တရားဓမ္မတို့ကြိုးစားရင်ဖြစ်နိုင်သေးတယ်အသေးလို့ပြုံးနေရတယ်လေ။ပါရနိုင်သေးသတိလို့ပြုံးလေးရနိုင်သေးတယ်ဆိုတာတကယ်ကျေဥမာရင်းတို့သမောင်တို့သိချာမှတ်ပါဘူးအဲဒီလိုပြုံးနေရလို့ရှိရင်ဖြင့်ခင်ဗျားတို့ဩဆရာသမားကိုကိုကျူလည်းနတ်ဟုတ်လားကိုကိုသနာကျူလည်းနတ်ဒါတိုင်းနေတိုင်းအဟံဝေရောဟောမိငါဒီအန္တရာယ်ကင်းလို့ဝေးခြင်းရပါလိမ့်ဆိုနေတိုင်းကိုနေတဲ့မြစ်တာလည်းတစ်ခါမှဥပိ္ပနာပဲသိပြီးမတားဘူးဒီတကားဖြင့်နာဖို့နေကြမြစ်တာနေရင်အပေါင်းလုံနေတာဒီကဖြင့်ကိလေသာရန်သူအောင်ဝဲယူလို့ဘုမစူးပေတော့တယ်လို့အောင်းမိပါရှင်းမလားမလေးတော့ပြောပါလားဒီကကျွေးနိုင်ဝဲရှိသွားပြီဒီကနေ့ပြုံးနဲ့အသေးလို့ပြုံးနေတစ်ခုတည်းရေးကြည့်လို့ပြောနေရကဲကျွေးပဲပြုံးပြုံးချင်းတုံးအသေးလို့ပြုံးပြုံးမှမှလဲသူကအပြုံးမှန်ဘူးလေမင်းတို့အပြုံးတွေဖြစ်နေမှာကဲရာပြင်းတလောက်ရှိရှင်သာတော်ဘုရားခင်ကိုရမေကြီးကတိုင်းကွာသတင်းမကြုတ်ခင်ပြုံးရင်လို့ရှိရင်ဒီဟာလုံစမ်းပါဘုရားဘုရားသိချပြပါဘုရားဇာနာတော်ဘိက္ခူပတ်ပတ်တော်အာသဝနံခယံဝရမိဘိက္ခူငါဤစေတသတိများတို့ဇာနာတော်ဖြစ်ပျက်ကိုသိသောပုဂ္ဂိုလ်ဟာပတ်ပတ်တော်ဖြစ်ပျက်ကိုမြင်သောပုဂ္ဂိုလ်ဟာအာသဝနံအာသောတရားဤခယံကုံရာဖြစ်သောနိဗ္ဗာန်ဝရာမိရောက်၏ဟူ၍ဟန်ငါပြားသည်ဝရာမိဟော၏ဒီဟာလေးကမင်းတို့ရှိနေတဲ့သောတပတိမကဖြင့်ဒိဋ္ဌာသွားပေါ့ဗျာသောတပတိမကဒိဋ္ဌာသွားပယ်နိုင်လို့ရှိရင်ပဲဒကာဓမ္မတို့ပထမနိဗ္ဗာန်ရင်ရောက်ပါပြီဒီလိုဆိုလို့ရှိရင်ဖြင့်ပြုံးအပြုံးတဲ့မတည့်သေးဘူးလားအပြုံးတဲ့ဒီဒကာဓမ္မတို့အချက်မဲ့ဆိုတာကတော့သောတပတိမရဖို့တခင်အချက်မှကသူဟာသူဆောင်သွားဘုန်းကြီးကဒါအထုံဒါအထုံအချက်မှအတွက်နင်ကြံသေးတယ်လို့ပြောတာကအလကားပြောပင်းနေတာကုသိုလ်ဖြစ်အောင်လို့ကပြောပင်းနေခင်ဗျားတို့ကအဲ့ဒီမက်ကသူဟာသူဆောင်ပြီးမပွားလိုက်ဥမာဓမ္မရဲ့ဆိုပြီးကိုယ့်စိတ်ကပေါ်လာပြီးပွားလိုက်ပြီးဖြစ်မဲ့ရတယ်ဒါပြန်ဗြဟ္မမေတ္တာရေးကြည့်တာပေါ့ရှင်းမလားရှင်းပါရေးကြည့်ပါလေအဲ့ဒါကြတော့ဘာလဲသာနာတော်ပတ္တတော်အာသဝနံခယံဝရာမိငါဟောတယ်သာနာတော်မင်းတို့ကရှုกว่าပတ္တတော်မြင်ပေစီกว่าမင်းတို့ရှုလို့မြင်လို့ရှိရင်ဖြင့်ဒီရဲ့တွင်အာသောကုန်နိုင်တယ်လို့ဆိုရဲဒိဋ္ဌာသွားလေကုန်နိုင်ပါတယ်အဝိဇ္ဇာသွားလေကုန်နိုင်ပါတယ်အဝိဇ္ဇာသွားကဝိသိကိစ္ဆာဆိုတာအဝိဇ္ဇာအဲဒီအဝိဇ္ဇာသွားလေကုန်နိုင်ပါတယ်ဒိဋ္ဌိကလည်းစင်လုံးရောကုန်နိုင်ပါတယ်ဆိုတာသိသိချာချာဟောတယ်တော်တော်ပြောတော့သောတာပန်ဒီတိုင်းလေရှင်းမလားပါတယ်လို့ဒါဖြင့်ဒကာဓမ္မတို့ရှုရကလည်းခန္ဓာပဲရှုဉာဏ်ကလည်းဝိနည်းကပဲရှုရက
ชื่อญาณเอาขอแต่เพียงชื่อญาณเนี่ยชื่อญาณเนี่ยเว้นเลยล่ะลูกเมียนတော့แหละธรรมะรู้ชื่อญาณเนี่ยติญาณเนี่ยหาไม่ไกลมาตะคู่เว้ยซวยเองยะเลยดีนาจินเว้ยตะบะจะดีนาจินเว้ยสุดะอธิบดีธรรมะรู้ลกยิงဒိန်နဲ့ဒိန်နေတယ်ဆိုလို့ရှိရင်ပဲဘာမင်းနဲ့ငါနဲ့အပြန်မဲ့တူတူပေါ့သွားလဲဒီပဒိနာနဲ့တူတူနေတာပဲဆိုတော့အားရှိအားမရှိဘူးလားမင်းအိမ်ငါအိမ်နဲ့ရောစီးရွှေချတာပဲတပိုင်းလေးချတာပဲဆိုကြလို့ပေါ့ဗျာကပြန်လဲတူတူပေါ့ကောသွားလဲတူတူသွားကြတာပေါ့အဖော်ရတာတဲဝမ်းပါဟိဆိုကြလို့ဒီမှာလဲခန္ဓာနဲ့ညာနဲ့ဟာကစီးရွှေတော့မချဘူးမင်းနဲ့နေကြမင်းရမှာမဟုတ်လားဟုတ်တော့တဲ့ခန္ဓာနဲ့ညာနဲ့သီယုံမချဘူးလို့ဓမ္မအဖြစ်ခြင်းကကြင်ညာတော့လေခင်များတို့အဝိဇ္ဇာတို့ခဏကပြောခဲ့တယ်ဒိဋ္ဌိတွေသီယုံကလည်းခန္ဓာနဲ့ညာနဲ့ရှားတယ်မှာတော်တော်တူကြီးတယ်သဘောပိုက်ခန္ဓာနဲ့ညာနဲ့တော့တစ်ခါညာတယ်ပါပဲခန္ဓာနဲ့ညာနဲ့တော့တစ်ခုတည်းပါပဲတရားဓမ္မတို့တော့ခမည်းတော်အတွက်ကဘောမင်းသောသံဃာကဒိဋ္ဌိတန်တိုင်းကြီးအဝိဇ္ဇာတန်တိုင်းကြီးတွေကတော်တော်မြင့်မောက်အဲ့ဒါတော်တော်ဖြူမှသာလဲတကယ်ကျွေးစည်းပေါ့သဘောကျဆရာကလည်းနှိပေးကောင်းမှခမည်းတော်ကလည်းလုံလောက်ဝိရိယနဲ့အတက်ဖြူလိုက်လို့ရှိရင်ခန္ဓာနဲ့ဉာဏ်နဲ့တွေ့ခန္ဓာနဲ့ဉာဏ်နဲ့တွေ့လို့ရှိရင်ဖြင့်ဒီခန္ဓာဆုံးအောင်လိုက်လိုက်လို့ရှိရင်ခန္ဓာဆုံးနိဗ္ဗာန်သဘောကျ။ဒါဖြင့်တန်တိုင်းဖောက်ပြီးကာလခန္ဓာညာရောက်ပါဘုရား။တန်တိုင်းဖောက်ပြီးခန္ဓာညာရောက်ပြီးခန္ဓာဆုံးအောင်လိုက်။ခန္ဓာဆုံးအောင်လိုက်တဲ့အခါကျနိဗ္ဗာန်ကိုရောက်။ရှင်းမလား။ဒါဖြင့်ဓမ္မတို့သေသေးချာချာပဲပြောပါတော့မှာသေချာရှင်နည်းရှင်နည်းနဲ့ကွာရှင်နည်းမှပုံနေတယ်ကွာဘုရားခင်ကိုရမကြီးကြီးဒီလိုလို့ကွာနာဥပမာလေးရင်ပြောမေးဆိုပြီးဘုရားသခင်ကိုရမကြီးကတကယ်ကြွဟောလိုက်တယ်နော်မြတ်မကြီးတကောင်ကြီးတယ်ကွာမြတ်မကြီးတကောင်ကဆယ်လုံးဆယ်လုံးဥလေးတွေဥထားတယ်ဓမ္မကမြတ်မကြီးကဆယ်လုံးဆယ်လုံးဥလေးဥထားနော်ဥဒါပေကမြတ်မကြီးကဒါလေးတွေဆယ်လုံးဆယ်လုံးကြီးကနောက်ဥကြရလဲသူ့မှာကုံနဲ့ရှင်ကြတော့တခါတည်းလာဝတ်လိုက်ဒီမြတ်ကြီးရပေါ့ဗျာဒီခုခုလေးတွေပေါ့တခါတည်းလာဖို့ဒီတကလာနေလိုက်တခြားရောက်နေတာမဟုတ်ပေါ့ဗျာဓမ္မဥလေးတွေလေလုံသွားဉာဏ်မကလေခြင်းတိတ်ကျဥလေးတွေပုတ်သွားမှာတခါနဲ့လေလုံပြီဆိုပြီးဒီကလာသူရဆာရှာထွက်နောက်တကလာဖို့ပြန်လာဒီမြတ်အတောင်လေးပြန်လေလာဖို့ပြန်လာဘာလို့မှမေးလို့ရှိရင်ချင်းစက်တူသူရင်ငွေလေးပေးကျဥလေးတွေရက်အောင်လို့ရင်ငွေလေးပေးလိုက်တဲ့ကျုပ်လေးတွေကပူမောပူပါဘူးဘုရားအထဲမှာရှိတဲ့သေးလေးတွေကခန်းချောက်ပါပါကျက်ကောင်လေးတွေဖြစ်လာပါပါတခါတော့ပြန်လာပဲဆွာရှာထွက်ပြန်နောက်တခါလာပြီးဒီကလာဝတ်ပြန်တော့လေဒါကသိရကျက်နံလေးတွေပေးပါပါသိရင်မှပါတဲ့ကျက်တွေအနံလေးတွေပေးလိုက်ပါပါဒါဖြင့်ရပ်ပါကြီးကသုံးခုသွားလုပ်လို့ပါပါဦးလေးတွေမပုတ်ဖို့လည်းလုပ်ပါပါကျေဦးလေးတွေကိုနှွေးပြီးပူးနေဖို့ပေါ့ပါပါအဲကြက်မျိုးမို့ကြက်နံလေးတွေလည်းမပေးရဘူး။ဩဒီသုံးလုံးလောက်တော့ဒီသုံးလုံးလောက်ရပါတယ်ဆိုတာကကြက်တို့ထုံးသားကိုမှတ်လိုက်။မှန်ပါဗျာ။အဲကြက်ကောင်လေးတွေဖြစ်ရမှာဒကာဓမ္မတို့ဒီသုံးလုံးမလုပ်လို့ရှင်ဒီကြက်မကြီးကဒီလောက်ကိုသုံးလုံးကိုလုံးမှသာရင်ကြက်ကောင်လေးတွေဖြစ်မှာဘူးဗျာ။ဒါနဲ့လုံးလောက်ရသုံးလုံးလောက်ရတယ်ဆိုတာဒကာဓမ္မတွေကမှတ်ထားရှင်းပြီအဲ့ဒါဒီနေ့ကနှစ်ခါသုံးခါအလေးခံနာခါဒီလိုပဲထွက်လိုက်သူလက်စားရှာသေးတာကိုစားရှာလိုက်တောင်းလေးပြန်အုပ်ပြီးလာလိုက်နောက်တစ်ခါအနံလေးပေးဖို့လာလိုက်နောက်တစ်ခါအပူလေးပေးဖို့လာလိုက်တဲ့အခါကျတော့သူထားတဲ့ကြက်ကလေးတွေဟာဒကာဓမ္မကမပုတ်တာကလည်းအတောင်ဖြန့်ဘူးအပူရပေးတဲ့အတွက်ကျက်ဘူးကငကောဥရမှာအေးကြီးရတယ်ခန်းချောက်ပါကျန်နံလေးတွေပြလိုက်တဲ့အခါကျလို့ချင်းလည်းအဲဒီမှာကြက်ကောင်လေးတွေကဖြစ်လာ။အင်းဒီသုံးလုံးလုံးလိုက်တဲ့အခါကျတော့ဓဃာမတို့ညံ့ညံ့မလုပ်ရပါဘူးခဏပဲလောက်လိုက်တာနဲ့ပဲအတွင်းမှာအရေးတွေပါတဲ့အသေးတွေကခန်းချောက်။
ăn cháo gì cái này cái đó mà để cho công nghệ ra trong nghề để sống, vậy mà cả, tất cả là lên để chết chém nhau, vậy để cháu đó không ăn ba đó, ba là chết lên nhau luôn anh ấy bị chết lại cái, vậy mà lên để sống bị cái là tu sĩ đâu nghe tu chỗ cả này, chỗ cả này thì cái, cháu còn đi ra u đam ông ba đó chắc là quên, quên đâu mà cái lăng cái lăng nó tu thoát, vấn đề trong đi chết lên thì cái lăng cái lăng này chết còn lên thì thoát bà lên người nghe để khai cho là nghe lúc đó phục vụ cả. A dòng chăm bì đi gà là gà quê bê đô chồng lê châu gồm một chiếc phút. A chê bì gà chồng lúc bê đô chồng lê bìm gà lê miên là. A bà chá. Chê tu yên năng của bê đô chồng lê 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 gà mà lê bê đô mì mặc chiếc phân lê chắc không nghĩ là chết. Ghê nhìn. Đại chế mà yên phân khu lúc dần nè tu chê kê lê thì gà lê sô lê chen tu gà lê chen nè. Nhưng mà chết sáng này bà lê mê lê mê phân hợp dô chá. Chắc không nghe chết. Thế bó chá. Thôi thì bé lê gà rà mà thì lê. Thì chanh bê. Cô khăn là, cô khăn là nhằm bù lê cống lô lô lê nhá bà. Khăn là rà mà. Lê gà rà mà lê gà lê. Anh ấy ra nè, đá khá rè. Mà chết chút bê lê. Mà biết đồng hồ bảo chú bí đi gà là gà rà mà rìa. Khả nà rìa mà biết đà biết đà đà rè. Biết đà biết đà đà rè. Sao bí nây sáng này chú bí lạc. Ồ, đi biết đà là đi xa đồng hồ bụt khá rè. Đi biết đà là đi xa đồng hồ bụt. Anh nát đà rè. Sô rô chú rè nhàng lì à gà. Anh nây sá sô rà lè biết đà. Đâu gà sô rà lè biết đà. Anh nát đà sô rà lè. Biết đà sô rà nhàng lì à gà rà mà rù. Nói ra nhà nước ra nhà nát đàn nhà ngài thế bí đi gà là lạc hả? Mẹ đúng nó lúc đó. Đúng nó lúc đấy gà là nhà ngài thế mà. Thế là về nhà rồi lẹ. Con này bí mắc gà lén sổ lẹ. Chắc còn người đi mà mẹ hả thế được lúc. Nếu mà đi vô đó, mà vô mặt đi mẹ nì ra xin lên nì ra chứ không chú ý thì. Mà đi thế đó, gà thả bí đi gà là. Con này hả, nếu chạp chẳng lúc bộ vậy. Nếu chạp chẳng lúc bộ vậy. Anak saya jangan lupa ya. Lupa tu lupa dia kerja lagi sen sen. Koki leda, wana macam je kelita. Asyik dia, kancok. Nih saya jangan lupa, jangan lupa dia naya wana kelita asyik dia, wana siapa lagi? Kelita asyik dia, kancok tu. Ayah ramal, niangan ni siapa? Cukupnya, mana? Aga, kaku ni dia tu boleh, pah tu. Kauai jah, kalau pah, jangan asyik dia. Bapa lah yang dekat ramal. Ini ni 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 sana, nama ni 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 sana dekat dek fuchsia tu. Bapa tu, bapa ni dia lah. Ini nama orang, wajah tu naga siapa ni? Yang anda buat ni turun ni ada, hubungan mah ye ber ni sama ni. Ye ber tu kan ni, ye ber ni dah ni. Hari tu siapa kan? Ini si biri kala dekat ramal ni kan? Cuma jadi ber, walai. Enam belai, sekarang macam tu, abu dia belai sekarang tu, tunggu mula pun. Di sana, kalau yang ni, mau beri dia ni. Sekarang macam tu, di zaman, nampak piang beri kalau lupa piang tu, abu dia kiri belai, abu ni ni lupa belai sekarang tu, ya. Beri alih boleh saya belai. Hari hari alam boleh saya beli dia kerja lor. Mana ngah? Jadi kiri dah lepas. Abu dah lah lo, ayeh kan lo. Abu dah lah lo. Uli dia ayeh kan lo boleh ya. Di mana abu dia? Abu dia hari hari saya beli dia kerja lor. Kerja mana? Tiada. Tiada. Kiri dah, yeri ka, wajah yeri oh. Tengah hari tu, yeri orang ada mari. Papa kancok. Hang kancok kuala kaca lah. Kau ni jekam dia, cuma lemu ni aku lah. Aduh, udah mah kulit kau kau ni, ni ke ya lah, jalan. Berapa mah lemu ni aku. So biar kalau tu, mereka wo biar tu, wo mune, lalu itu nubiri aje, cerita ni dah leka, udah mukhlis. Erin cerita tu dari ni, kena hulur ya. Nubiri ni le, negara di mana bapa ni tu, hulai. Kalau leli sana, leli sana tu, jangan kau.
ဲ့ဒီဉာဏ်နဲ့ကြွတာလို့မှပြင်မဲ့သံဃာထောင်ထဲကထွက်တယ်လို့သူစိတ်ချင်ဝန်းမလာဘူးဒီမှာလဲခင်ဗျားတို့ဖြစ်ပြည့်ရှုလို့တကယ်လည်းဃာမောလည်းနှခါရှုလဲသုံးခါရှုလဲထပ်ထပ်ရှုရှုရပါများလာတဲ့ခေါင်းကအဝိဇ္ဇာဥက္ကံတဏှာအသေးတွေကခန်းချောက်ခန်းချောက်လာတော့ဃာမောတို့အနိစ္စချက်ဒုက္ခချက်တွေမမြင်ဘူးမြင်တော့ကဲအနိစ္စချက်ဒုက္ခချက်တွေမြင်လာပြီဆိုပြီးဒီကာလဘာနဲ့ကအရင်မြင်ပုံနဲ့နောက်မြင်ပုံတွေကမထူးခြားဘူးအရင်မြင်ပုံနဲ့နောက်မြင်ပုံအရင်မြင်ပုံကခမရှင်းရှင်းနောက်မြင်ပုံကရှင်းရှင်းလင်းလင်းအဲ့ဒီလိုမြင်ပြီးကြတာကြာတော့ဘာနဲ့ကဒိဋ္ဌိဆိုတဲ့တရားအဝိဇ္ဇာဆိုတဲ့ဝိသိကိစ္စဒါတွေကအကုန်ပြောက်ကုန်ထွက်သွားတဲ့အခါကြတော့မှဒကာရမတို့ရှင်းရှင်းလင်းလင်းပြင်ပက်ကိုခင်ဗျားတို့ဉာဏ်ကထိုးကံပလိုက်ကဲမင်းအဝိဇ္ဇာဝိသိကိစ္စဝိဇ္ဇာလည်းမင်းသွားတော့ကျုပ်ဖွားလိုက်တယ်ဖွားလိုက်ဒိဋ္ဌိဟူသောမင်းတွေကလို့ဆိုလို့ရှိရင်လည်းဥက္ကုလည်းကွဲပြီတော့ဆိုပြီးဉာဏ်ကထိုးပေါက်လိုက်တော့ဒကာရမတို့ဝိသိကိစ္စနဲ့ဒိဋ္ဌိကကွဲထွက်ဥက္ကဏခု꽌ထွက်လာအဲ့တော့ကြက်ကောင်လေးကဥက္ကဏခု꽌ရဲထွက်လာပြီဘုရားဓမ္မတို့ထွက်လာ꽌လာပြီဆိုတဲ့ဥစ္စာညံ့မို့လို့သေးလားဟုတ်တူပဲတဲ့ခင်ဗျားတို့ညံပြီအဲ့ဒီအချိန်ကျမှရင်မက်ကဒုရေဟူသေးအတွင်းဟာတွေအကုန်အသေးတွေခန်းချောက်အခွန်တွေ꽌ပြီးတကယ်နိဗ္ဗာန်တော်မြတ်ဘုရားဓမ္မကြဒါပြန်ဓမ္မတို့ခင်ဗျားတို့လောက်ဖွေရကကျမကြီးလောက်တဲ့သုံးလို့လောက်သဘောကြ။ဇမကြီးတွေအတောင်ပြန့်ဝတ်မှုလဲဇမကြီးဝတ္တရ။သဘောပါ။သဘောပါ။ကျုပ်လေးတွေစိတ်ခန့်ကြအောင်အပူရပေးမှုဟာလဲဇမကြီးတွေ။၎င်းဇမကြီးတွေချက်ကောင်လေးတွေကိုအသက်ဝိညာဉ်ဆိုတဲ့သဘောမျိုးသူဒီကားလို့ရှင်အားပေးမှုအကူအညီထောက်ပံ့ဖြစ်နေကျက်နံပေးတာလဲသူ့ဝတ္တရ။သဘောပါကြ။ကျမကြီးဘယ်ခုလုံးလို့ရပါ့။သုံးခုလည်းလုံးလို့တော့ထဲထဲမှာကြက်ကောင်ကြီးဖြစ်တယ်။အသေးခံကြောက်ဥပုံပါပြီးပြန်နေပဲ။ကိုညင်နှုတ်သီးပြခြေသီးပြနဲ့ခွဲချလိုက်။ဟုတ်ဒီပါခမတို့ညံခြေသီးပြ။ညံနှုတ်သီးပြနဲ့ခေါင်းကဥပုံသာခွဲလိုက်ပါ။ခွဲလိုက်လို့ရှင်ပြင်မဲ့ဆိုတော့လွတ်လပ်ရေးကြီးမရဘူး။အရင်လိုခေါင်းကြီးကုတ်ပြီးဒီကလာတကယ်လည်းကိုယ်ရမနာမှာကိုကောင်းင်းနဲ့ကိုယ်ပြီးဒီကာလခြေလေးနဲ့ခြေလေးနဲ့ကပ်ပြီးဒီကာလဥပုံလေးသေးသေးထဲမှာမလုတာမလက်တာနေရတာဟုတ်သေးရဲ့လားဥပုံ꽌သွားတော့လေအဲဒါကြောင့်လုတ်ပါများလို့ရှိရင်ဖြင့်အဝိဇ္ဇာဥပုံနဲ့တဏှာစိတ်ခန့်ချုပ်ပါရှင်းမလားဝါများပါများရင်ဘယ်နဲ့လဲအဝိဇ္ဇာဥပုံကပါမဗျာဒနာသေးကမှန်ပါဗျာ။ဟာခေါင်းချရင်ပြင်မက်ကအလင်းမမြင်ရဘူး။မြင်ပါဗျာ။အေးဒါကြောင့်ပြင်မက်ကလင်းသည်နိဗ္ဗာန်ပါပဲ။ဒနာသေးနဲ့ဝိဇ္ဇာဒီကားလို့ရှင်ပြင်ချက်ကောင်လေးပေါ်၌ဖုံးအုပ်ထားတဲ့တရားပါပဲ။သဘောကျ။အဲ့ဒါကျွတ်တော့ကကျမကြီးဖြစ်တော့ကိုညာနေဘူးတော့ချက်ကလေးကိုကိုညာနဲ့ကျက်နဲ့တူပါတယ်။မှန်ပါဗျာ။အဲကိုညာနေဘူးတော့ချက်ကလေးကိုဒကာဓမ္မတို့ထိုးထွင်းဉာဏ်လို့ရှင်ကိုအမေနဲ့တူတဲ့ဒီယောဂီပုဂ္ဂိုလ်ကသုံးလုံးလုံးပါအမေနဲ့တူတဲ့ယောဂီပုဂ္ဂိုလ်ကသုံးလုံးပါဝိပဿနာသုံးချက်ပေါ့ဗျာအဲအနိစ္စရှုရှင်ရှုရငါတရဒုက္ခလို့ရှုရှင်ရှုလိုက်အနတ္တလို့ကိုရှုရှင်ရှုလိုက်ပါဒါအတဲ့ကြီးပါပဲဆိုတာသဘောပါကြအဲဒီလိုတကားစတုကမှတင်လို့သူအားလုံးပါလေခုတရားထုတ်နေကြတာကိုယ်လောက်ကဒီသုံးလုံးလုံးပေးလို့ရှင်းဖြင့်ချက်ကလေးတွေပောက်ပါသေးတာလို့သူတောင်းဖို့လိုသေးတယ်မလိုပါဘူးအဲ့ဒီမှာဘုရားဟောချက်ဘုရားသေချာဟောတယ်ဘွာတဲ့မင်းတို့သူတောင်းနေတာတရားတဲ့ဘုဘွာတို့တို့နဲ့မဖို့နိဗ္ဗာန်မျက်မှောက်ပြရပါလို့ကြီးဩကျမကြီးနဲ့တူလိုက်တာကွာသူလုံးတဲ့နဲ့အတောင်ဖြန့်အောက်တဲ့အလုပ်တော့မလုပ်ဘူးအပူပေးတဲ့ကျုပ်ပေါ်၌အပူပေးတဲ့လို့သူမလုပ်ဘူးကျုပ်အပေါ်၌သူဝိပိစ္ဆကလာကျက်နံပေးတဲ့လို့မလုပ်ခွင့်နဲ့ပြင်မကန်ကြီးကရောကရောနဲ့အော်ပိစ္ဆကလာကျက်ကလေးတွေပောက်ပါသေးဆိုတာနဲ့မပောက်နိုင်ဘူးခေသိချာကန့်ွက်ချာသဘောကျလားမကန့်ွက်ချိုက်ဘူးသာမန်ပါဗျာ
သေးသေးချာချာကမ်းွယ်ထိုက်တယ်ဆိုတာဒကာဓမ္မတွေပေါ်တော့ပါတယ်။ဒါဖြင့်ဆုတောင်းနဲ့မရာသဘောပါအလုံးနဲ့မှာဘုရုကဟောငါကျမရေကိုဥပမာပြပြီးတဲ့မင်းတို့ရင်းမိလို့ကောင်းပြီကျက်ကလေးတွေဥထားတယ်ပြမက်ကနေပောက်ပါစေသာပောက်ပါစေသာပောက်ပါစေသာပြမက်ကဒါဖြင့်ကျက်တောင်ပေးသူလှုပ်ထိုက်တဲ့ကျက်ကောင်လေးတွေဆိုတော့ညံနေဖြတ်မှုနှုတ်သေးပြဖြတ်မှုခြေလေးပြဖြတ်မှုဆိုတဲ့ညံဖြတ်မှုကိုသူမလုပ်ဘူးလေဝတ်တယ်လို့လည်းမလုပ်ဘူးပေါ့ဗျာအပူပေးတယ်လို့ကောမလုပ်ပါဘူးအနံပေးတယ်လို့ကောအဲ့ဒါပုတ်တာသွားတယ်ဟင်ရှင်းလားရက်ကောင်လေးတွေဖြစ်သေးရဲ့မဖြစ်ပါဘူး။အဲဘယ်လိုကြောင့်မဖြစ်ပါလိမ့်မလို့ဆိုတော့အဲအတန်သာသေးတရားဓမ္မတွေအလုံးမလုံးလို့မဖြစ်ပါဘူး။ဒီမှာလည်းခင်ဗျားတို့ဘုရားရှင်မှာသွားပြီတရားရှင်မှာသံဃာရှင်မှာနဲ့ဘုန်းကြီးတို့ဒီမှာကြတော့ကြတဲ့အခါမြန်မြန်ဖျားဖို့ဘုရားတို့တို့နဲ့မဲ့ဖို့ဖြင့်အရာကြီးရဗျာကြီး။ဒီမှာကကြော်ကြော်နဲ့ဩရမရဘူးဆိုရှင်။မရဘူးမရဘူး။ရမကြီးလှုပ်ထိုက်တဲ့အလုပ်လုပ်ပါရဲ့လားမလုပ်တော့အပူရမလားလို့ရှင်းလဲအသေးမချောက်ပါဘူးအသေးမချောက်လို့ရှင်းလဲခွန်မပါပါဘူးမပါရင်လည်းပြင်မက္ခါကိုမမြင်ရပါဘူးမမြင်ရလို့ရှင်းဘယ်ထိုးထွက်နိုင်ပါဒီမှာလည်းဝိဇ္ဇာဓမ္မဆိုတဲ့ဒကာဓမ္မတို့ဝိဇ္ဇာဓမ္မဆိုတဲ့ဥက္ကိုကြီးကိုခင်ဗျားတို့ကပွားများမှုလို့မလုပ်ဖဲနဲ့တော့သူကပါလိမ့်မယ်အရေးခံနိုင်မယ်လို့ဆိုတာဘယ်နည်းနဲ့မှမတွန့်ရပါမလားရပါပါဘုရားဒါဖြင့်ခမည်းတော်လောက်ကဘာပါလိမ့်မလို့ယမကြီးသုံးခုသောလောက်ကိုမှန်မှန်လုပ်တယ်ခမည်းတော်ကလုံနေလို့ချင်းဖြင့်ယမကြီးလို့ပဲတရားဓမ္မတို့ဒီလိုကြတော့ပြိမက်ကနေကရောကရောနဲ့ငါးသားလေးတွေပေါက်ပါကြီးကြက်ကောင်လေးတွေဖြစ်ပါကြီးအစရှိနေတယ်မဆိုးရပါဘူးတဲ့မဆိုးဘဲနဲ့ကသုံးလောက်သာလောက်ကိုယ်ကပေါက်ပါပါရမလားဒါဖြင့်ခင်ဗျားတို့ပြီးရဲ့ဗျာနိဗ္ဗာန်ရောက်ကြောင်းကိုဖြင့်ဘုရားတိုင်းတွေ့လေသူတောင်းပါမရပါဘူးဗျာစိတ်တရားရင်းနေကြလားဘာကြောင့်မလုံးတဲ့လောက်ခဲ့တဲ့အလောက်ကလုံးတဲ့လောက်တဲ့ဓာတ်ကဒကာဓမ္မတို့အနိစ္စတည်းဟူသောအတောင်ချောင်းဟူဒုက္ခတည်းဟူသောအကူရပေးမှုအနတ္တတည်းဟူသောအနံ့ပေးမှုဒီလောက်လောရမှာဒီလောက်လောရတော့မှခမည်းတော်ညံသေးဟူသောကြက်ကောင်လေးကအသေးချောက်အခွန်ပါပြီအလင်းမြန်ပါပါဘုရားအသေးချောက်အသေးချောက်ဆိုတာတဏှာခမ်းချောက်ပါပါအခွန်ပါတယ်ဆိုတာကအဝိဇ္ဇာပါတော့ပါပါမြင်မကအလင်းဆိုတာကတကားသစ်မှတ်လိုက်နိဗ္ဗာန်အဲ့ဒီမှာတို့နေသံဃာထောင်ထဲမှာနေရတာကြာလာပြီဆိုပြီးကြက်ကောင်လေးဒီဥက္ကုန်နဲ့နေရတာကြာလာတာဆိုပြီးကလာနှုတ်သေးလေလေးဆန့်လိုက်နှုတ်သေးလေးနဲ့အပါလေးပေါက်လိုက်ခြေတော်ကလေးနဲ့ကန်ထုတ်လိုက်တော့ဗျမ်းနဲ့ကွဲသွားဗျမ်းနဲ့ကွဲသွားတဲ့ခါကျအလင်းရောက်တော့မပြောဘူးသဘောပါဒီမှာလည်းတရားဓမ္မတွေဒီတိုင်းသာဒီသုံးလုံးသာဖြစ်ပြတာရှိနေဒီပြရှင်တွေကဒုက္ခဟောဖြစ်ပြဒုက္ခပဲဆိုလို့ရှိရှိရှိဒီပြအနိစ္စပဲလို့ရှိခြင်းဒီပြအနိစ္စပဲလို့ရှိခြင်းလို့ရှိပါဒီပြအနတ္တပဲလို့ဒီသုံးလုံးတော့လောက်ရလုံးပြီးကြလာနေတဲ့အချိန်ကြတဲ့ကတိဘုရင်ကဝိနည်းရှိတဲ့ဘုရားများဆိုသံဃာပါလိုက်တဲ့ကိလေသာအစေးတွေကလည်းဘာဖြစ်သွားအဲမမြင်အောင်ဖုံးကြတဲ့ဝိဇ္ဇာကြီးကလည်းဘာသွားအဲ့ဒီရင်ပါသွားတဲ့ခါကြတော့မှဒကာဓမ္မတို့သူတို့ပါတဲ့ခါကြတော့အနိစ္စတွေပေါ်မှာထိုးဖောက်ပြီးဒီကလာဟိုဘက်ကနိစ္စနိဗ္ဗာန်သွားမြင်နိစ္စနိဗ္ဗာန်အလင်းကြီးသွားမြင်သဘောကျနိစ္စနိဗ္ဗာန်လင်းကြီးသွားမြင်တဲ့အခါကျတော့မှဩဒါဖြင့်သေကံကြီးပြောမဟုတ်တော့ဘူးဟိအသေးလို့ပြောဖြင့်အောင်ပါလို့ဆုံးဖြတ်ချက်ချပါသေကံကြီးပြောဟုတ်သေးရဲ့ဟုတ်ပါဘူးပါတော့အသေးလို့ပြောဆိုတဲ့အသေးပဲရပါဘူးဒါကဓမ္မတွေခုဒီတရားတွေဥမာတဲ့အလွန်ရေးကြည့်ဒီမှာလည်းရင်းကြည့်ခင်ဗျားတို့ကပြောမဲ့လူကြီးအဲရင်ကျော်ပေါ်ဆိုပြီးဟောကတော့လာပြန်လို့ရှိရင်ကောင်းမွန်တွေ့ရတော့ဝန်တာတယ်ဆိုတော့ခင်ဗျားတို့ပြဿနာကနှုတ်ကိုတက်နေတာပဲမလူများပြောကြမှာဆိုတာဖြင့်တရားဓမ္မတွေပြောလို့ပြောတဲ့စကားတွေအများကြီးလာလိမ့်မယ်တကယ်ကျေဒီပြောပါပြောတော့
À, na thông mà công vụ. Na thông mà công vụ. Ủa thế na thông bên này đâu? Thì cái này biểu biểu này biểu đi, tu hành mà đi bên này, nếp biểu nếp biểu quen nhau chung mà giờ này biểu về lâu này rồi, rồi xem về, ô mà đi số qua lại đại lục, bây giờ bên nhau chỉ cái đó, cái này cái, mà cái này không là, à thế, à đây lúc biểu đi, thì cái chỗ này gì chỉ là, ba cái gì vậy? À đây lúc biểu cái gì đấy, rồi cái này mà đi đi xem mà ba, hiểu chưa cả? Tu nhà ra biểu gì lúc biểu ở đó là, cô nào cô về uống ba biểu, bị bị biểu ở đó là. Ở đây cho, bây giờ cái người này gì cả, su rong lúc biểu, lúc kẹp về lại, mấy biểu ở đây này, su rong lúc biểu, lúc kẹp về lại ba. Nên cho cô này cái gì vậy, lúc đi đâu? Không biết lúc đó này, gì mi biểu? Tu nhà su nhà rồi lấy cái làm mà lúc cô ở lúc cả cô mà sa lúc đó không. Không là nhà mình thì mình đi vào mà nói cho chết được cái chuyện nát cái chuyện đi khu ra, không như cái cái mà cái cả, chỉ biết bỏ mà ra, chú lại lười xin, xin xí cái cái này đấy, cái này thì chọc bà linh này, vui ra u con, ba bị cái cái là, cái mình đâu có thể giải được đâu, âm mang đi lại đi nơi đi bên đấy thế, chỉ biết cái cái xí cái khu cảm không hiểu, cái là nhà này thu phao bị phu cái cái nhiều ra, bị xa quá ra, dễ mi già. Đại anh quý nhân thầy Đàm Mạt đi đấy, điều gì? Nhân sắc ăn sôi ra đi, thầy Đàm Mạt u, già ra không có, ăn sắc ăn là già, nhân sắc ăn là, nhân nhà lâu kia thì ta có nhà chân ăn sẽ cho với gia du để ba là lối xiên, thầy Đàm Mạt u nhân nhân khí bốc, đại biện, ta sưu lâu quá mà miên đi rồi là lâu quá miên, đại biện, cái gì để tôi biết chân đi rồi sưu lâu. Điều này là ai cũng nói chuyện này. Nam này xem này chuyện không? Ủa, tao lâu rồi anh đi bây giờ mà show gì à? Cái gì vậy nè? Mà show này, làm đi làm vào luôn mà show này, cái đó rèn cho yêu yêu mà chuyện này. Xem mà là, chứ đâu, cũng nhà luôn, mì để cho mì mà chuyện mà chứ đâu, nhà nhà lên này, chuyện này. Mì lên này, lên này mà chuyện không? Nhà lên nhà mì đâu? Mà để phụ nhi, cho biết là phụ nhi rồi là cái chữ áo mình mà nó xua đi nó. Thế thì cái đám mà phụ đàn à. Nhà lên này chơi à mà, cái đám mà được phụ đàn mấy. Phụ cam bê lửa, tụi nhà phê ông này là cái rô lửa lên này, càng lên này rồi mà chút chứ mà này. Dễ mịp là. Không kể gì cho cháu, bê lửa này chút cháu. Càng lên rồi là, cô bây sẵn chí được cô bây thôn này là càng nhông lên à. Tụi nhà này phải chú qua chứ không chí tình chí mà phía ông này đi vào đến là lại đó là lên là có ưu tâm mà bà lên rồi. Bà càng lên là chú trẻ mới cho chú bú. Đi nếu chóng lại xong bà. Bởi được chóng nhạc. Bà nhà lên là mà chú xì mà càng lên là thì mà chú xì vui sơ bí đi cả là. Chứ mà đi lúc tới lúc thầy thì vô tông cụ cổ. Thế cả là mà thì mà biết ông lúc lúc xìm xìm. Nhà lên là trẻ chú bí đi cả là. À đi lúc thì vô lại xong bà. Kan lain ni terencur dah rasa, tiga ni biarlah malay. Siapa? Kaya ni di sini tu jauh.